Messimia Aloma Menglawakmia, Dinikama, mobile phone alone Shidane, General online Nebiro, English Sao, Se Amluene, AI Nipinane, Tenuyame, application lady, Shibare. General, the name Mesero, obligation lady Kune, may set in Biabi Mapare, the obligation longer at Palogaleve, General Betema, Timbi Pepare, application lady, don't you won't you new, Mesero, General Piawit, and Biabo Mapseparekmia, Google, Play Store. When I back me, Play Store ကိုရောက်ပြီဆိုရင် application လေးတွေရှာတယ်ဟောဒီ search bar နေရာလေးထဲမှာကျွန်တော်တို့က ALSA Speakcam ဆိုပြီးတော့ရိုက်ရှာမှာဖြစ်ပါတယ်ဟောဒီ application လေးဖြစ်ပါတယ်ခင်ဗျာ site ကတော့47 megabyte လောက်ရှိပါတယ် download ဆွဲတဲ့အရေးအတွက်ပေါင်းဟာ10 သန်းနီးပါးလောက်ရှိပါတယ်ခင်ဗျာ10 သန်းကျော်လောက်သုံးဆွဲထားတာဖြစ်တဲ့အတွက်ကြောင့် application ကိုယုံကြည်စိတ်ချစွာအသုံးပြုလို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီ Elsa Speaking application လေးကို install သွင်းလိုက်ပါခင်ဗျာဟုတ်ကဲ့ကျွန်တော်ဖုန်းထဲကို install သွင်းနေဖြစ်ပါတယ်ဒီနေရာမှာ open ကိုနှိပ်မယ်ဆိုရင် application စီကိုတန်းရောက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော် backy နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြန်ဝင်မှာဖြစ်ပါတယ်ဒီ Elsa Speak application လေးကျွန်တော်ဖုန်းထဲကိုရောက်နေဖြစ်ပါတယ်application တွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်တို့က already an Elsa user လို့မေးထားတာဖြစ်ပါတယ်ကျွန်တော်တို့က Elsa ကိုအခုမှစသုံးမှာဖြစ်တဲ့အတွက်ကြောင့် log in ဝင်ပေးရမှာဖြစ်ပါတယ်ဝင်ပေးလိုက်ပါဒီနေရာမှာမိတ်ဆွေတို့ရဲ့ email နဲ့ password ရိုက်ထည့်ပေးရမှာဖြစ်ပါတယ် Google Facebook တခုခုနဲ့လည်းပဲကျွန်တော်တို့ log in ဝင်လို့ရပါတယ်ကျွန်တော် Google နဲ့ဝင်လိုက်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မှာရှိတဲ့ email တစ်ခုခုနဲ့ဝင်လို့ရပါတယ်ကျွန်တော် email ဒီတစ်ခုနဲ့ဝင်ကြည့်မှာဖြစ်ပါတယ်ဒါဆိုရင်တော့ application စီကိုဝင်နေဖြစ်ပါတယ်ဒီ application ကို premium သုံးလားလို့မေးထားတာဖြစ်ပါတယ်ကျွန်တော်တို့က free ပဲသုံးမှာဖြစ်ပါတယ်အပေါ်ကကြည့်ချေကနေရာလေးကိုဝင်လိုက်ပါခင်ဗျာဒီနေရာမှာတော့ကျွန်တော်တို့ free ရမယ်သင်ခန်းစာတွေအများကြီးရှိပါတယ် medium အဆင့် easy အဆင့်ဆိုပြီးတော့သူပေးထားတာရှိပါတယ်ခင်ဗျာဟောဒီ check in for flight ဆိုတဲ့ဟာလေးနဲ့ကျွန်တော်မိတ်ဆွေတို့တခုစမ်းသပ်ပြမှာဖြစ်ပါတယ် next button လေးကိုနှိပ်လိုက်ပါခင်ဗျာ start a conversation ဆိုတဲ့နေရာကိုဆက်ပြီးတော့ဝင်ပေးလိုက်ပါ You are at the airport checking in for your flight. You are traveling with one suitcase and one carry-on item. Ask the agent if you can sit in a window seat, if available. Make sure you know where and when the flight will board. Good morning. Where are you traveling to? ဒါဆိုရင်တော့ကျွန်တော်တို့ conversation လုပ်မယ်ဆိုရင်ဒီအောက်က tap to speak ဆိုတာကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒီကိုနှိပ်လိုက်ပါခင်ဗျာဒါဆိုရင်တော့ဒီနေရာမှာအလောင်းကိုခွင့်ပြုပေးရမှာဖြစ်ပါတယ် Now why using the app ကိုနှိပ်လိုက်ပါခင်ဗျာဒါဆိုရင်တော့ I'm traveling to New York City That's great. New York City is an amazing place. May I see your passport and ticket, please? ဟုတ်ကဲ့ဒီလိုအပြန်လှန်ပြောရင်းနဲ့ကျွန်တော်တို့ရဲ့ conversation skill တွေကိုတက်အောင်ပြုလုပ်လို့ရပါတယ်ဒီအောက်မှာတော့ what should we do today ဆိုပြီးတော့ကျွန်တော်တို့ daily practice တွေသင်ယူလို့ရပါတယ်သူ့မှာသင်ယူလို့ရတာအများကြီးရှိပါတယ်ခင်ဗျာကျွန်တော်ဒီမှာ pronunciation စက်မယ်ဆိုရင်လည်းပဲဒီ pronunciation ဆိုတဲ့နေရာလေးကိုဝင်လိုက်ပါ start button လေးကိုနှိပ်လိုက်ပါခင်ဗျာ Read. read dictionary ဆိုရင်လည်းပဲဒီ dictionary တွေကိုဝင်လိုက်ပါအတန်အတွက်နဲ့ရှာလို့ရသလို image နဲ့လည်းရှာလို့ရပါတယ်အင်္ဂလိပ်စာလေးလာလိုက်စားတဲ့မိတ်ဆွေများအဖို့ဆရာမလို့ပဲ online ကနေပြီးတော့ AI နည်းပညာနဲ့သင်ယူလို့ရမယ့် application လေးတစ်ခုကိုဒီကနေ့မှာမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာ Elsa Speak လို့ခေါ်တဲ့ application ဟာမိတ်ဆွေတို့အတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲ
ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ